အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်စားမှလေးရတော့ဝက်သားမုံလာဥဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူနေထည့်ပါတယ်ရှင်ထုံးစံအတိုင်းပေါ့နော်ကြက်သွန်အဖြူနေလေးတွေကိုနည်းနည်းလေးရဲအောင်မှွေပြပါမယ်ရှင်တနည်းနည်းထည့်ပါမယ်နော်ရဲအောင်မှွေပြီးတော့ရဲလာပြီဆိုရင်တော့ကျမတို့အစိမ်းမှုတ်ထည့်ပါမယ်ရှင်စီကိုကြက်နေအောင်တတ်ပါတယ်ရှင်အရသာအတွက်တော့ကျမစီတက်နေတော့မှငပြားကြီးထည့်ပါမယ်အချိုမှုတ်ထည့်ပါမယ်ရှင်ပြီးတော့ကြာလေးစီတက်ပါမယ်နော်စီကျက်သွားပြီဆိုရင်တော့ကျမတို့အရသာနေထားတဲ့ဝက်သားတွေထည့်ပါရှင်ဝက်သားကိုကျမစားရဲ့အချိုမှုတ်ကလေးရဲ့စနွင်းလေးရဲ့နေထားပါတယ်နော်အဲ့ဒါလေးကိုစီတက်တဲ့ထည့်ပြီးတော့ကြာလေးလုံးပေးပါမယ်ရှင်ဝက်သားကိုတော့ကျွန်မမိုးကိုသားကိုအသုံးပြုထားပါတယ်နော်ပြီးသွားရင်တော့ကျွန်မလီးထားတဲ့မုံလာဥတွေထည့်ပါတယ်ရှင်မုံလာဥရဲ့ဝက်သားရဲ့ကိုကျွန်မတို့ကြာလေးပေါ့နော်သူ့ရေလေးနဲ့သူနှက်ထားပေးပါမယ်ရှင်လုံးပြီးတော့နှက်ထားပေးပါမယ်နော်ဒီဟင်းလေးကလည်းစားကောင်းပါတယ်နော်များသောအားဖြင့်မုံလာဥကိုငါးနဲ့ပဲချင်းရချက်ကြတာများပါတယ်ရှင်အခုကျမကတော့ဝက်သားလေးနဲ့ပေါ့နော်ချက်ကြည့်တာမုံလာဥရဲ့အချိုတက်နဲ့ဝက်သားရဲ့ဒီအချိုတက်အရသာလေးနဲ့အရန်စားကောင်းမလဲဟင်းဖြစ်ပါတယ်နော်တငယ်ချင်းတို့လည်းချက်စားကြည့်ကြပါနော်ဟုတ်ကဲ့အဲ့လိုလေးကြာလေးပေါ့နော်မှွေပြီးတော့အဖုံးလေးအုပ်ထားပြီးတော့သူကမုံလာဥကထွက်တဲ့အရေးနဲ့ပေါ့နော်ကြာလေးနှက်ထားပေးပါမယ်အဖုံးလေးဖွင့်ပြီးတော့မှုန်မေးပေးပါမယ်နော်မုံလာဥလေးလည်းနည်းနည်းနွမ်းတဲ့လောက်ရှိမှကျမတို့ရေထည့်ပါမယ်နော်သူ့ရေလေးနဲ့သူပဲနှက်ပေးထားပါမယ်ခုနေထားလောက်ဆိုရင်တော့ကျမတို့ရေလေးထည့်လို့ရပါပြီပေါ့နော်ကျမကြက်သွန်ကြိတ်ထားတဲ့ရေကျင်းထားတဲ့အရေလေးထည့်ပါတယ်ရှင်ပြီးတော့အဖုံးလေးပြီးတဲပါမယ်နော်နည်းနည်းလေးစူလာပြီဆိုရင်တော့အဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်
ဝတ်သားလေးလည်းနူးအောင်မုံလာဦးလေးလည်းနူးအောင်လို့တည်ပေးရပါမယ်နော်တချို့ကြတော့လည်းစီပြန်ကြိုက်လို့ရှင်တော့စီပြန်ချလို့ရပါတယ်နော်ကျမကတော့အရေးစမ်းစားတာကိုကြိုက်တဲ့အတွက်စီကြံရေကြံလေးပဲချပါမယ်နော်တငယ်ချင်းတို့ကတော့စိတ်ကြိုက်ချက်လို့ရပါတယ်ရှင်အဖုံးလေးဖွင့်လိုက်မှွေပေးလိုက်နဲ့တည်ပေးရပါမယ်နော်ပြီးတော့ကျွန်မအရသာအတွက်မြည်ကြည့်ပါမယ်ရှင်အရသာနည်းနည်းလေးပေါ့တဲ့အတွက်ကျွန်မငပြားကြီးထည့်ပါတယ်ရှင်ပြီးတော့နှံ့အောင်မှွေပါမယ်နော်ဒီဟင်းလေးကလည်းထမင်းမိန်ပါတယ်နော်အငယ်ချင်းတို့ချက်စားကြည့်ကြပါဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့ရပါပြီเนาะအခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ဝက်သားမုံလာဥဟင်းတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ